Yeah. Okay, ma so ye dong ana i khwe Ma promo bia. Akana season 6 day 3 anya manya bachyo dhamma lecture atwe meja phie cha swin nwe cha pyo pyo shwin zoom dhamma tapin ko mi da su nit da ra phie pyo shwin ji nu so a sa cha chin par Okay, major de phie swin nwe cha twa ba me khana le. Okay, do ju ju tan yin sa tha me do ju ju tan ye ဒီဒေါခင်စုပါတယ်ဒေါခင်စုဒေါ်ကျူတန်းပြီးရင်ဒေါခင်စုဖြေမယ်ကဲစမယ်ကျလာသည်ဒေါ်ကျူကျူတန်းကျကပြါတယ်ခင်ဗျာကျပါတယ်ခင်ဗျာတန်းဖြေမယ်ကျမပါခင်ဗျာဘုအဲ့တော့ day 3 ocean PAP2M ဓမ္မ lecture မှာဘတ်73ကိုဖြည့်ဆို့ပူဇော်ပါမယ်ခင်ဗျာအဖြေပါခင်ဗျာစတ္တရောခန္ဓာအရူပိနောအယအရူပိနောဒီရုပ်မဟုတ်ဖဲနာမ်ကိုပြောခြင်းဖြစ်ပါသည်ခင်ဗျာစတ္တရောခန္ဓာကိုဝေဒနာခန္ဓာ၊သင်ညက်ခန္ဓာ၊သင်္ခါရခန္ဓာ၊ဝิญญาณနဲ့ခန္ဓာကိုခွဲခြားရပါမည်ဖျာ။ The four aggregates of mind are in the cause condition of interconnectedness. They are interconnected to each other. They are the aggregate of feeling, sensation, the aggregate of perception, the aggregate of formation, and the aggregate of consciousness.ဤနံခန္ဓာလေးပါသည်နံငုံနံခြင်းအညမညာဖြစ်เสียတတ္တိဖြင့်အချင်းချင်းအပြန်အလှန်ကျေစုပြုနေကြပါသည်ဖျာဤနံခန္ဓာတရားလေးပါသည်ဘုဒ္ဓဘာသာနှင့်သာသက်ဆိုင်နေမဟုတ်ပါခန္ဓာရှိနေသောမိသည့်လူမျိုးဖြစ်စေမိသည့်ဘာသာဝင်ဖြစ်စေမိဖျားကိုယုံကြည်ကိုးကွယ်သူဖြစ်စေခန္ဓာတို့၏သဘောတဘာဝအတိုင်းအညမညာဖြစ်เสียတတ္တိဖြင့်သူဖြစ်စဉ်အတိုင်းဖြစ်နေခြင်းဖြစ်ပါသည်ဖျာသူဖြစ်စဉ်တိုင်းနေလို့အကျိုးအကြောင်းတို့သည်စာအုပ်ထဲမှာရေးသားထားတော်လဲအမှန်စင်စစ်မှာတပည့်တော်တို့၏ခန္ဓာထဲမှာဖြစ်ပေါ်ခြင်းဖြစ်ပါသည်ခရာခန္ဓာထဲကိုပြန်လှည့်ကြည့်မည်ဆိုလျင်ဝေဒနာကအကြောင်းဖြစ်ခဲ့လျင်သင်ညာသင်္ခါရဝิญဉာဉ်ကအကျိုးဖြစ်ပါသည်ခရာသင်ညာခန္ဓာကအကြောင်းဖြစ်ခဲ့လျင်ဝေဒနာသင်္ခါရဝิญဉာဉ်ကအကျိုးဖြစ်ပါသည်ခရာသင်္ခါရခန္ဓာကအကြောင်းဖြစ်ခဲ့လျင်ဝေဒနာ၊တင်ညာ၊ဝิญဉာဉ်ကအကျိုးဖြစ်ပါသည်ခင်ဗျာ။ဝิญဉာဉ်နဲ့ခန္ဓာကအကြောင်းဖြစ်ခဲ့လျင်ဝေဒနာ၊တင်ညာ၊သင်္ခါရကအကျိုးဖြစ်ပါသည်ခင်ဗျာ။အစကနဥ်တွင်ပဋ္ဌာန်းတရားတော်လွတ်ဖက်တန်ကိုကြားသောကြားနာရသောအခါပဋ္ဌာန်းတရားတော်မြတ်၏အတ္တမဲဆိုသောဉာဏ်စိတ်ဖြင့်သောမနတဝေဒနာခံစားရနိုင်တော်လေ။ခொနည်းရဲ့ရှေ့ရဲ့စသည်ဖြင့်အဆက်ပြတ်မြင့်စွာစုညမ်းနေသော loud noise ကြောင့်ဘာမှလုံမရဘာမှလုံမရဘာကိုမှ attention ထားမရအိပ်ဝေမရဖြစ်လာသည်စိတ်မသက်သာသောမခံသာသောဒေါမနတဝေဒနာဖြစ်လာပါသည်ခရာဒေါမနတဝေဒနာကြောင့်ဒါဟာပဋ္ဌာန်းတရားတော်ကိုရွတ်ဖက်နေတာပါဆိုတဲ့မှတ်သားတတ်သောတင်ညာဖြစ်လာပြီးထိုစုညံတန်များနှင့်အစဉ်ပြေပြေနေလို့ရအောင်ပြုပြင်ရန်လိုအပ်လာသည့်အတွက်သင်္ခါရပေါ်လာပါသည်ခရာပြုပြင်ပေးရမည်ဆိုသောအတိဝิญဉဉ်လဲပေါ်လာပါသည်ဗျာဒေါမနတဝေဒနာဟူသောအကြောင်းတရားကြောင့်တင်ညာသင်္ခါရဝิญဉဉ်တို့ဆိုသောဝิญဉဉ်ဆိုသောအကျိုးတရားများဖြစ်ပေါ်လာခြင်းသည်ခန္ဓာတို့၏သဘောတရားတိုင်းဉာဏ်ခန္ဓာချင်းချင်းကျေစုပြု၍အညမညာပစ္စယောအယသုဖာသာဖြစ်ပေါ်လာခြင်းဖြစ်ပါသည်ဗျာမိသည့်လူမျိုးမိသည့်မာသာဝင်ဖြစ်စေမိသည့်ဖျားကိုယုံကြည်သည်ဖြစ်စေ cause condition of interconnectedness ya ဖြစ်ပေါ်နေခြင်းသာဖြစ်ပါဗျာလူတို့တွင်ဖြစ်ပေါ်လာသောဖြစ်စဉ်တွင်ဒေါမနတဝေဒနာသည်စိတ်မှာဖြစ်ပါသည်ဒေါမနတဝေဒနာသည်အကြောင်းဖြစ်၍ဒါကြောင့်ဖြစ်တာပါလို့မှတ်သည့်သိညက်ခန္ဓာအကျိုးဖြစ်ပါသည်ဗျာဘယ်ပါသာဘယ်ဖျားနဲ့မှမဆိုင်မဲညမညပစ္စယောအယဖြစ်ပေါ်လာခြင်းဖြစ်ပါသည်ဗျာထို့နောက်သင်္ခါရခန္ဓာပေါ်လာပါသည်သူဖာသာဖြစ်ပေါ်လာခြင်းဖြစ်ပါသည်ပြေလောင်ကြိုးစား၍ပြုပြင်ပေးခြင်းသည်သင်္ခါရခန္ဓာဖြစ်ပြီးသူဖာသာအညမညာပစ္စယောအယဖြစ်ပေါ်လာခြင်းဖြစ်ပါသည်ခရခရိယံကပြုပြင်၍မုစလင်ကပြုပြင်၍ဖြစ်ပေါ်လာခြင်းမဟုတ်ပါခရယောက်ျားကပြုပြင်၍မိန်းမကပြုပြင်၍ဖ
ဖြစ်ပေါ်လာခြင်းမဟုတ်ပါဘူးဗျာသင်္ခါရခန္ဓာကပြေလည်အောင်ပြပြင်ပေးနေခြင်းဖြစ်ပါသည်ဝိညာဉ်နဲ့ဝိညာဉ်ကဥပါဒသဘာဝအတိုင်းသိပါသည်၎င်းအတ္တသည်လွတ်မြောက်တဲ့အတ္တမဟုတ်သေးပါဗျာနောက်အတ္တတစ်ခုဖြစ်သောလွတ်မြောက်တဲ့အတ္တရအောင်တတိပဒံအခြေခံသောဝိပဿနာကိုသင်ယူလေ့လာပြဉ္ညာအားထုတ်ရပါမည်ဗျာဒေါမနတဝေဒနာဖြစ်လာလျင်ဝေဒနာခန္ဓာဖွဲ့ပြီးဝေဒနာနုပဒနာအခြေခံသောဝိပဿနာနှင့်ရှုရပါမည်ဝေဒနာခန္ဓာသည်ခန္ဓာဖြစ်သောကြောင့်သစ္စာနှင့်ပြောလျင်ဒုက္ခသစ္စာဖြစ်ပါသည်ဒုက္ခသစ္စာဖြစ်၍တတိပဌံအခြေခံသောဝိပဿနာဖြင့်ရှုနေခြင်းသည်မဂ္ဂသစ္စာဖြစ်သွားပါသည်စိတ်ထဲမှာမကျေနပ်မှုများဖြစ်ပေါ်တိုင်းဒေါမနတဝေဒနာဖြစ်ပါသည်ဗျာဒေါမနတဖြစ်တိုင်းဝေဒနာနုပဒနာအခြေခံသောဝိပဿနာဖြင့်ရှုရပါမည်ဗျာရှုလိုက်သည်နှင့်ဒေါမနတဝေဒနာပျောက်သွားပါသည်အနိစ္စဖြစ်သွားပါသည်ထပ်၍ပေါ်လာပါသည်ထပ်၍ရှုလိုက်ပါသည်အနိစ္စဖြစ်သွားပြီးဝိပဿနာမဲ့တွေ့ကြည်ရရှိလာပါပြီဗျာဝိပဿနာမဲ့မှဆက်၍မှတ်ခြင်းအပြင်လွတ်မြောက်တဲ့အတ္တရရှိလာပါသည်ဗျာထို့အခါပြင်ပကိုအပြစ်တင်ခြင်းဘလိမ့်မီမလုပ်တော့ပါဗျာတတိပဒံဤပြဿနာများမှလွတ်မြောက်အောင်နေနိုင်လာပါမည်ဗျာ Mindfulness is the wayThat we make free from daily stress and strain. Don't blame someone outside when we are feeling unpleasant, but try to pay attention to the feeling inside ourselves. Because when we blame other people, we feel akusala, demeritorious feelings, demeritorious deeds. Day 3, OGM BABDUM Dhamma Lecture Adai, Pheso Buzoye Bivar Pya.ဆရာတော်သက်ရှိကြမယ်စိတ်ချမ်းသာပါစေခင်ဗျာဘာသာဘုရားဘုရားဘုရားကဲဘံကောက်ကတကမကြီးတော်ခင်စုဖြေမယ်ပြီးရင်တော်ယူယူမော်ပြင်ထားပါကျေးဇူးပါဖေဟာမင်္ဂလာပါဖေဟာဒီကြီးတော်ကေမမေဟုအမခွနိကိုဖြေစုပူဇော်ပါမယ်ဖေဟာအဖြေပါဖေဟာကျေးဇူးရှင်ဟာကနာယုံဆရာတော်ကြီးအ내ပေးပုံမှာအခါရတမအိညာတီထောင်လူပေါင်းမှနိခမကထွက်၍အနာဂါရိယံလဲထွန်ကုန်ပေနွားမေနွားမွေးခြင်းမရှိရာယဟမောင်တို့ဥပ္ပစတိကရောက်ခဲ့ပြီးဘုဒ္ဓိပေးပေးခဲ့ပါတယ်ဗျာယဟန်ဆိုတာစီးပွားရေးမလုပ်ရပါယဟန်လိုပဲခြင်းရပါမည်ဝိနိပိတကတွေကိုပခုံးထမ်းပြီးကျင့်ရပါမည်။သုတ်တံပိတကသုံးမတွေကိုတက္ကတကမတွေနားလည်အောင်ဥပမာဥပမေယအမျိုးမျိုးပုံတို့ပတ်စံအမျိုးမျိုးနှင့်ရှင်းပြရပါမည်။အမွင့်ကလေးများကိုကျွန်းနှင့်တည်ထားသလိုဆိုတာသုတ်တံဖြစ်ပြီးအပိဓမ္မာဆိုတာခန္ဓာကိုယုံ nant အကြောင်းနှင့်သာသနာအကြောင်းပြောပါလျင်ကျင့်ကြံရမည်သီလဖြစ်ပါသည်ဖေဟာ။ယဟန်ဆိုတာအရှိယကမြည်အိမ်မရှိရကိုထွက်တာမှုအိမ်မရှိရတဲ့ပိုင်ဆိုင်တဲ့ပစ္စည်းမရှိစေရလို့ဆရာတော်နှင့်တတူရွယ်သူကယ်လီဖိုးနီးယားကအမေရိကန်ဘုန်းကြီးဥပညောဖာတာကအတိတ်ပဲဖွင့်ဆိုထားတာတွေ့ရပါတယ်ဗျာဘုန်းကြီးဤသီလတမာတိပညာကုန်များကိုအာယုံပြုပြီးသာသနာအလုံးလုံး၍ရအောင်တကားတကမတွေကလောက်ပန့်ထူထားတဲ့အကြောင်းကံပစ္စည်းတွေသာဖြစ်ပါ၍ဘုန်းကြီးကိုပိုင်ပစ္စည်းတစ်ခုမှမရှိရပါဖေ။ဒီတော့ရိုသေးစွာအစ်ဆိုပူဇော်ပြီးပါပြီဖေ။ဆရာတော်ကိုစိတ်နှဖျားကြမှာချမ်းသာပါစေဖေ။ခုဒီမေကောဖြေတဲ့သူတော်တော်များများဘုန်းကြီး great လို့ပေးထားတယ်သူက။တရားကခွတ်တယ်ကပါလေ။ခွတ်တယ်ဆိုတာကကိုသိကိုသိရမယ်ဟာပေါ့နော်။ဘောဇတ်တို့ဗမာပြည်မှာအဲ့လိုမနေတဲ့အတွက်ကြောင့်မလို့အမေရိကန်ဘုန်းကြီးကသူကအသက်ရှူပုံများတယ်လို့အဲ့လိုပြောသွားသူကပြီးတော့အဲ့ဒီမှာပါဠိဖတ်ပုံလေးပေါ့လေတို့ပါဠိရယ် pronunciation ဆိုတော့ broccoli လိုပဲမှတော့မှနေပါဠိကအဂါရသမအဂါရအိန်လို့အဓိပ္ပာယ်ရတယ်အဂါရဆိုတော့အဓိပ္ပာယ်ကမထွက်တော့သူတွေးရမယ်အဂါရမှအိန်လို့ခေါ်တယ်အဂါရသမဆိုအိန်မှလို့အဓိပ္ပာယ်ရတယ်အဲ့ဒါလေးလေနည်းနည်းတော့တွိုင်းလိုက်နဲ့တော့အကုန်လုံးကစမတ်ဖြစ်ချင်တာစမတ်ဖြစ်ချင်တော့လေဘဂရိုဘရိုကိုလီကနေဘရိုကိုလီလို့ပြင်ဆိုသလိုပေါ့
Semua apa sih jenazah? Ya ya semua apa sih orang tu jalan. Agara, no agara sama, agara sama halus yang dua. Dek beri, tapi ubi orang ni. Okay, doa wah, kena doa yuyu mau apa sih meh? Ya ma. Doa yuyu mau beli si. Doa mian teh biar dia meh. Ya, mengelaba bobo ya. Three uji in B A B two in. Anyam nyap di sejor. ธรรมะเลชามามีคนนับเป็นคู่ที่วิโดจุติสวัสดิ์สุภุสวามีพิยาวิโยมะเป็นตัวบ่าวพิยาอธิบายพิยาตัตนาหูติสมัติยามยันนะตัตนิยติสมัติอิติทูจังตัตนันตัตนาหูขออิสมัติตัตเตนอะติงจัตโตยามันเตมยากุบุตรากุโดไทสมัติอัตโต เป็นจัตตาตโตตัตเตนทาตโตตัตเตนทาตโตเอยามันเตมยากุตัตนาอุปวารีติยะเอ็มมะบุตรสุดเดบุตรปัตตาสุดดังสีบาบุบุตรตัตนาเวสีบาติยะยินยาเชนดูอิฟสุจิมะรูตัตสมัติเดียเมตมยากุติชินุขวาเดติชิน of the Buddha ลุปตาเปียนจัปติบุตรอิสุอมานยะบุตรอิ Tatanaya lupinya simya ka bata inya simya ka bata ya lupinya simya ka bata piyan bada piya Dichit o bauda di lupa bata piyanja bada piya Lupa bauda sauma ta de bauda sauma ato bauda timja ta to bauda to ten ta ato dhamma miya gu So we need abidama ya lupa domyo si bada piya Tepan Dilu tawin ni abidama suto Tatama tawya Asoma tawya ku Priyati lila tenyu chin Pripati Chichan ato chin Priwita lila tenyu yi Chichan ato chin doja Tote yue di mela chin Suto Priyati Pripati Priwita tatana sude Set tawsin ni Tawaba media Tatana asoma ku Tanya cetau tu mentemnya alam di setau sini tuah apa media? Mtanya kila pada dia aduh aji dia wadangan nagian cetau nyamatai lau Cambodia tiringan nagian duga uji kila pada dia u di do di tiri sama lecatai yute zabi subu zabi pada dia. Obohya, jama chanta abhi, nalau sewan ejaayi, tatana piu nai bhaase diya. Tadu, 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 tadu. Eto mimi chi phi me? Minglawa pomobhya, dhviro di 3 bab 2 n, enya minya bachayo dhamma lekama, mibu nabat sebu, pisu puzo vame phya, apshiva phya, niti nangyanda yahan phipasi, tanga apresi ma nitai maga, tanga sikang ulai naya ma phipare phya, yahan tanga ya sikang sura, wini sikang ukova phya, yahan omya ya wini ma, Jin niya nasekho, ajay aapin kurang yoshi baare piya. Yahan o miya dwe wini gu, maha ghanayon siyaro piya ji ga, kurang deya shise da, tincha ikan to, ngadhan tongnong chao thang sao, miya rang teitha po lu, lingali sasu tha baare piya. Nidhi dhita ga yahan mien phe paazi, yahan phe bisu vire ga, di teikha wu miya gu, di di cha ja atu thay daya ma phe paare, jinyan atu wa ma phe paare piya. Yahan o miya dwe wunni pitika sura, di lawe phe paare piya. Di di la ga ni lancho dwa lu, deng saang dwa lu miya wa hu piya. Yahan ye lu phe lawe so yin toutan wu le laya wa me, ting yuwa wa me piya. Toutan sura ga, dha ga ra lo te ne ya, dha ga ra lo te ne ya, dha lo yin blu, ลูกพี่แม่ไม่พี่ผู้สาวแต่พี่อุปมาอุปมีอะไรเดินสายไปพี่นายลูกก้องอ๋องป้าเมื่อลีมีอาวุจูเนตีกงเพื่อตีท่าเดือดตู้เดินตะคุบโยไล่ท่านเนี่ยนายมาสวยตัวสีพี่รอเนี่ยเสียงบอกว่าเรื่องยาวตัวอ๋องหัวพี่ท่าเนี่ยจะมาอุตู้เดินลูกเข้าไปพี่
တော့တန်ကိုနားလေတင်ယူပြီးလေးလာမှတာကကိုနားလေတလို့တပီးတကားများကိုလည်းဟောပြနိုင်ရအောင်မေဖျာဓမ္မသာသနာဆုံးတွေကိုလူများနားလေပြီးအမှန်တိုင်းသိရှိနိုင်လို့သာသနာနဲ့နီးစပ်လာနိုင်ပါတယ်ဖျာဓမ္မသာသနာဆုံးမတွေကိုလူနားလေနီးလာနိုင်မှာပါဖျာဒီလိုမမဟုတ်ရင်သာသနာနဲ့ဝင်းနေမှာပါတုတ်တန်တင်ပြတဲ့ဟန်ကိုယ်တိုင်ကလည်းဒီတုတ်တန်တစ်ခုကိုဘယ်လိုနားလေသွားတယ်လဲသူဘယ်လိုကျင့်သုံးသွားတယ်လဲ
ြင့်ပြီးတော့မှတက္ကရာကမကိုခြားပြရမှာဖြစ်ပါတယ်ဖေဟာယဟန်တော်များဟာအဘိဓမ္မာကိုလည်းသင်ပြပေးဖို့လိုအပ်ပါတယ်ဖေဟာအဘိဓမ္မာဆိုတော့နင်းဘောကဒီခန္ဓာကိုယ်ကြီးမှာရှိနေတဲ့စိတ်ဆေးတသိက်ရုပ်ဆတဲ့အကြောင်းတွေကိုတပြည့်တက္ကရာများကိုသင်ပြပြောပြရမှာဖြစ်ပါတယ်ဖေဟာယဟန်များရဲ့ဝိနည်းဟာယဟန်တော်များနဲ့သာသက်ဆိုင်ပါတယ်ဖေဟာတက္ကရာကမတွေနဲ့မဆိုင်တဲ့အတွက်ဘုံကြီးထားရမယ့်ဝိနည်းတွေကိုအားရပြည်တကားမာတွေကိုအချိန်တိုင်းထိုင်ပြောနေဖို့မလိုအပ်ပါဘူးခင်ဗျာသို့တော့တပြည်တကားများနဲ့ဆက်ဆက်ပတ်သက်နေတဲ့ဝိနည်းများကိုတော့သိအောင်ပြောပြပြီးသိပြပြီးဖို့လိုအပ်ပါတယ်ခင်ဗျာပုံကြီးယဟန်မန္တမယပတ်စံမကန်ရဘူးပတ်စံအလှခံွင့်မရှိဘူးဆိုတာပြောပြရမှာပါခင်ဗျာပတ်စံနဲ့ပတ်သက်ရင်ပုံကြီးယဟန်ဟာကိုယ်တိုင်လည်းအလှမခံကောင်းတယ်လို့ကပ္ပိယဂါရကတွေကိုလည်းအလှမခံခိုင်းနေမှာဘူးဆိုတာတကားကမာများသိအောင်ပြောပြရပါမယ်ခင်ဗျာဒီလိုသိအောင်မပြောလို့ပဆံကိုတပည့်တော်လူချင်းပါတယ်ကပ္ပိယရှိရင်ကပ္ပိယကိုကပ်ပေးပါဗျာလို့ဇပွဲပေါ်တင်ပြီးလွှားတဲ့ပဆံကိုကိုပဆံရဲ့လို့စိတ်ညွတ်လိုက်တာယာလိုက်ရင်တောင်းမှအပြစ်ရှိလို့နေသိကိပါစိတ်အပတ်တင်ပါလေခင်ဗျာဒီလိုအပတ်တင်ဝိနည်းတို့တွေခေါ်ပြီးဝိနည်းတော်အတိုင်းရွတ်ဖတ်ပြီးတော့စွန့်ရပါတယ်အဲ့ဒါကိုနေသိကိပါစိတ်စွန့်လွတ်ခြင်းဝိနည်းစွန့်လွတ်ခြင်းဆုံးလို့ချင်းဝီနီရှိတော့ဝီနီကန်လို့ခေါ်ပါတယ်ခင်ဗျာလူခံပြီးရင်လည်းစွန့်ရပါတယ်မစွန့်ရင်ချင်းများကိုင်းချင်းများအဖြစ်တွေကြီးဖြစ်နေမှာမို့ဒီလိုမဖြစ်အောင်တပည့်တကားများနဲ့ပတ်သက်တဲ့ဝီနီတွေကိုတော့ပြောပြပေးဖို့လိုအပ်ပါတယ်ခင်ဗျာရှမ်းကြင်ရမယ်ဝီနီအားလုံးကိုတော့အချိန်တိုင်းထိုင်ပြောပြနေဖို့မလိုအပ်ပါဘူးဆိုတာ Day 3 ဓမ္မလက်ချာလာအတိုင်းရိုးသိသွားဖြစ်စုပူဇော်အပ်ပါတယ်ခင်ဗျာဆရာတော်ခင်ဗျာသက်ရှိချမ်းမှာစိတ်ချမ်းသာပါစေခင်ဗျာပါဒါအဲ့ဒီပတ်သက်တဲ့ပတ်သက်တာဘုန်းကြီးမှပြောမကုန်နိုင်ပြောမကုန်နိုင်တော့တော်မေဦးဖြစ်မယ်တော်မေဦးဖြစ်မယ်ဟာပြတပည့်တော်ဒီဝန်ဆက်ဒီလိုင်းပြင်ထားပါဒါပြီးရင်ဖြေရမယ်မတ်တီတီလိုင်းပြင်ထားပါကဲဖြေမယ်ဒီမှာပြတပည့်တော်မိခုနံပါတ်7ကိုဖြေဆိုပါမယ်ဗျာအဖြေပါဗျာရဟန်းတန်ခါမှန်သမျှဒီငွေအလှခံအခွင့်မရှိပါဘူးဗျာဘုန်းကြီးမှန်သမျှယဟန်းမှန်သမျှပတ်စံမကင်ကောင်းပါဘူးဗျာငွေအလှမခံကောင်းတော့ဝိနည်းဆက်ရာတိခါဘုံဝိနည်းမျိုးကိုလူတကာတကာမများအားတင်ပြပြောကောင်းပါတယ်ဗျာတကာတကာမတွေနဲ့ဒိုင်းရိုက်ဆက်ဆက်နေတဲ့အတွက်ကြောင့်သုံးတက်အောင်သာသနာကိုဆောင်ရှောက်တက်အောင်သာသနာပြုဆရာတော်မှန်သမျှဟာတင်ပြပြောပြပေးဖို့တောင်းရင်ရှိပါကြောင်းတပည့်တော်ရိဆရာတော်ရှင်ကေလာသမရှင်းလင်းပြောပြထား၏တပည့်တော်တို့နားလည်သဘောပေါက်လာရပါတယ်ဗျာဆရာတော်ရှင်ကေလာသမသိခာဘုတ်အထောက်ထားနှင့်အတူကျင့်ကြံဤကို Day 3 ဓမ္မလက်ချာအရာအောက်ပါတိုင်းဖြည့်ဆို့ပူဇော်ပါမယ်ဗျာယဟန်တန်ဃာတို့ဟာပတ်စံအလှမခံမှုဆိုရင်သူ့ရဲ့ဝီနီးအပြစ်တွေဟာအများကြီးတက်တာသွားပါတယ်ဗျာစွန့်ခံစမယ်တထက်တဲတော်စွန့်စွားမယ်အဲ့ဒီလိုဝီနီးတွေနဲ့ဘုရားတာကိုတေချာထိမ့်သိမ့်ထားမယ်ဆိုရင်သာသနာပြည့်စည်စရာအကြောင်းမလာဘူးဗျာသောပနဘိက္ခုတတရူပရေဇီဒန်ဥက္ကနေယဝါဥက္ကနာပေယဝါဥပနခိတိဝါနေခိတံဝါဓာတိယေယနေတာကိယံပါစိတ်တိယံသောပနဘိက္ခုအချက်ဟန်းဒီဇာတရူပရေဇဒရွှင်ငွေတို့ကိုဥက္ကနေယဝါကိုယ်တိုင်အလှခံခြင်း၎င်းဥက္ကနာပေယဝါခြားကာရကမကပိယကာရကများကိုအလှခံခိုင်းခြင်းအပြင်၎င်းဥပနိခိတ်နိခိတ်တံဝဥပနိခိတ်တံအနိအနာအချက်ထားလှရဲမှုဒီကို၎င်းသာတိရေယငါပစ္စံမဲလို့တာယာလိုက်အပ်နေတကိယံစွန့်ခြင်းဝိနိကံရှိသောပါစိတ်တိယံပါစိတ်အပတ်တိဖြစ်လေတော့ဤလူဆိုထားပါတယ်ဗျာ
ဒါကြောင့်ဆရာတော်ဖျားဟာလက်ဆန်နဲ့ပတ်သက်လို့လုံးဝမပါပါဘူးဖျားဝိနည်းရအကူမအဆက်ချင်းကြောင့်ဖြစ်ပါတယ်ဖျားလက်ဆန်နဲ့ပတ်သက်ပြီးကိုစီမန်နာပါလာရင်ဝိနည်းရနဲ့မအဆက်တော့ပါဘူးဖျားလက်ရှိเจ้ามาဖုံဖုံဖျားနေပါတယ်အဲ့ဒီเจ้าဒါတကပါရီကသူတို့စိတ်နဲ့သူတို့လူရဲ့ဘာမှဖုံကြီးနဲ့မပတ်သက်ပါဘူးဖျားဖုံကြီးအစီမံနေမပါပါဘူးဖျားအဲ့ဒီလိုကြီးပေါ်စိတ်ချမ်းသာစ
က်လာမှာဖြစ်ပါတယ်ဗျာအဲ့လိုမဟုတ်ရင်မက်ဖို့ရီမရှိပါဘူးဗျာပတ်စံနေကြိုင်ပြီးတောက်လျှောက်အာဘတ်တွေတင့်နေမှာပါဗျာဒါရီယာတကားတကားရင်းနဲ့ဒရင်ဆက်ဆက်နေရဖြစ်တဲ့အတွက်ကြောင့်ဝီနီကပြောဖို့ပြောရမှာဖြစ်ပါတယ်ဗျာကျင့်ကိုကျင့်သုံးရမှာဖြစ်ပါတယ်ဗျာဆရာတော်ပတ်စံတပြားမှအလူမခံပါဘူးဗျာယဟန်စာဝေခရေကဘာမှအလူမခံပါဘူးဗျာတိမ်ထွက်ပတ်စံမလောင်းရဘူးဆိုတဲ့မူနဲ့ကိုယဟန်ခံလာတာဖြစ်ပါတယ်ဗျာကျမ်းမာရေးဖြစ်ရင်လည်းဒီခန္ဓာကိုယ်ဟာတည်ခြင်းတည်သွားမှာပဲပတ်စံရှိလဲတည်မှာပဲပတ်စံရှိလဲတည်မှာပဲယဟန်တန်ကမရှိလဲတည်သွားတာနားဤပါရင်ရှိပြီးတည်ရင်ဝိနည်းတွေကအပြစ်ရှိရဲ့ကိုယ်လဲစနှလုံးသာယာသလိုကျန်တဲ့သူတွေကလည်းကြီးညူမှာမဟုတ်တော့ပါဘူးဗျာတပည့်တော်တို့လူချင်းမာတယ်ကပိယရှိရင်ကပိယကိုအပေးပါဗျာစပဲတော်စပွဲပေါ်တည်ပြီးလူသွားမယ်ဆိုရင်အဲ့ဒီပတ်စံကိုကိုပတ်စံမဲလို့တာယာလိုက်တာနဲ့အပြစ်ရှိသွားတယ်ဗျာဝီနီတို့ရီခေါ်ပြီးတော့ပါဠိတွေကျမ်းစာအတိုင်းဝီနီအတိုင်းရွတ်ဖတ်ပြီးစွန့်ရပါမယ်ဗျာအဲ့ဒီလိုအလူခံကြီးမစွန့်ရင်သုံးသမျှဝေသမျှအိုင်သမျှထိသမျှတွေဟာအပြစ်တွေကြီးဖြစ်မှာပါဗျာဒါကြောင့်ဆရာတော်ဘုရားဟာပတ်စံကိုတော်တော်ရှောင်ပါတယ်ဗျာမလွဲတာမရှောင်တာဆိုတာကိုတော့မကင်ဘူးတချို့ပတ်စံကိုင်းတဲ့နေရာတွေရောက်သွားတဲ့အခါမှာသူ့ပစ္စည်းနဲ့ထိမိတွေ့မိရဲ့အခါအပြစ်လို့ခံစားရရင်အာဘတ်ဖြေရပါတယ်ဗျာအဲ့ဒီဝီနီဟာလူတွေနဲ့ဆက်ဆက်နေတဲ့အတွက်ကြောင့်ပြောရပေးခြင်းဖြစ်ပါကြောင်း Day 3 ဓမ္မလက်ချာပါတိုင်းယူသေးစွာဖြည့်ဆို့ပူဇော်အပ်ပါတယ်ဗျာဆရာတော်ဖျားသက်ရှိကျမ်းမာပါစေဗျာနာမတူတာတာတာတူဟုတ်တယ်ယောက်ဒီပါဠိလေးတွေကတော့အဲ့ phonetic matter လေးတွေကိုပြင်ပါလူငယ်တွေရောလူကြီးတွေရောတခုတခုပြင်ပေးနေအဲ့နောက်တစ်ခါထပ်ထပ်မမားစေနဲ့เนาะယောပနဘိက္ခုလို့ထွက်ပါတယ်ဖတ်ရပါတယ်နော်ကဲမတ်တီတီလိုင်းဖြစ်ပါဗျာမတ်တီတီမတ်ဗျာခမတီလိုင်းပြီးရင်ဒေါ်မီကြီးပြင်ထားပါဒေါ်မီမီကြီးကဲဖြစ်မယ်ဗျာတင်မဗျာပြတပီတော့ D3 UGMB B2N အညမညပတ်ချောပူချချက်မှမေဂောနဘခုနှစ်ကိုဖြစ်စုပူဇော်ပင်ပြုပါဗျာပြပါဗျာအဂါရတမအနဂါရိယံအေယံတီထောင်လူပေါမှထွေ၍လေထုံကုံပွေးနာမွေးခြင်းရှိရာယဟန်ပေါတို့ဆိုပြီးခြေကျုရှင်မဟာကန္နာယုံဆရာတော်ဘုရားကြီးကအနှစ်ပေးထားပါလေဗျာမေယိုဘုန်းကြီးတစ်ပါးဖြစ်တဲ့ဥပညောဘာသာက from homefulness to homelessness ယဟန်ဆိုတာအိမ်ရှိရာကနေအိမ်မရှိရာသို့ထွက်တာပဲယဟန်ဆိုရင်ပိုင်ဆိုင်တဲ့ပစ္စည်းမရှိရဘူးဆိုပြီးအတိတ်ပဲဖွင့်ဆိုကြောင်းကိုလည်းသိရှိရပါတယ်ခင်ဗျာယဟန်တန်ခါများရဲ့သီလတမာတိဂုဏ်ကိုအာယုံပြုပြီးသာသနာတော်ဝင်ထောင်ရလို့တက္ကရာမာများကပစ္စည်းလေးပါထောက်ပံ့ပြုလန်းကြပါတယ်ခင်ဗျာကိုပိုင်ပစ္စည်းတစ်ခုမှမရှိလို့တက္ကရာမာတွေတူထားတာကိုခိုးသွားလို့လည်းအဲ့ဒါငါပစ္စည်းလို့ပြောပိုင်ခွင့်မရှိပါဘူးခင်ဗျာခိုးတဲ့သူကိုရဲတိုင်လို့ရဲကထုထောင်ရိုက်နဲ့လိုက်လို့သူ့မှာတရားရရင်ဝီနီတောင်အဘတ်တင်မှန်နဲ့ခင်ဗျာသူခိုးသွားတာသူ့ဖြစ်ပါသူ့ကိစ္စပါပဲဘာဖြစ်လို့လဲဆိုတော့ယန်းတော်များမှာကိုယ်ပိုင်ပစ္စည်းမရှိရပါဘူးခင်ဗျာတက္ကရာမတွေလူထားလို့နေနေရတာကြောင့်စီးပွားရေးမလုပ်ရပါဘူးခင်ဗျာယန်းစရာယဟန်လိုပဲကျင့်ရပါမယ်အဲ့ဒီယဟန်ကြီးတီလဝီနီတွေကိုပကုံးထမ်းပြီးကျင့်ရပါမယ်ခင်ဗျာတုတ်တန်ပိဋကတ်တွေကတော့တာတာကိုထိကပ်လာတဲ့တက္ကရာမတွေဓမ္မဆိုတာဘာလဲလို့နားလေအောင်လို့ပုံတိုပတ်စပေါင်းစုံနဲ့ပန်းပွင့်လေးတွေကိုသူ့နဲ့စီထားသလိုတပ်ပံများကနားလေအောင်ပြင်ပြထားခြင်းဖြစ်ပါတယ်ခင်ဗျာအပိဓမ္မာဆိုတာဒီခန္ဓာအကြောင်းရုပ်တွေနဲ့နေအကြောင်းပါခင်ဗျာဝိနိပိတိကတ်ဆိုတာသီလတွေအကြောင်းပါခင်ဗျာသီလဆိုတာကျင့်ကြံမှာပါခင်ဗျာယန်းတွေဆိုတာယန်းတွေရဲ့ community တွေကလိုက်နာပါမယ်ခင်ဗျာငန်းဘယ်ဒီသားကဖြစ်ဖြစ်ယန်းတန်ကမှန်သမျှဒီခန္ဓာများကိုလိုက်နာကျင့်သုံးခြင်းတောင်းD3 ဓမ္မလက်ချာယယ
Do the peace of Puso Valapia, who will be Jamma Sita. Ah, oh, Mimi, Pime, the garment job, she lo yala. Emma, yeah, but here. Tommy, BM, she may, Bienda. Emma, Below day 3, number 14, of Amepia, Tivaya, Sataro Kanda, Arubino, Inyamia, Pisina, Pisio Hudi, Sataro, Riva Guro, Arubino, Nantigono, Kanda, Kanda Rudi, Inyamia, Inyamia, that changing up Nyamia, Pisina, Nyamia, Pisia, that detail. Pisio, Jesu beauty, haughty, tea, so radipia. Before aggregates of mean mind are in the causal condition of intergottenness. Nankanadia, liba rudi, a changing a pianan, Jesu beauty radipia. To Nankanadia, liba ma, kanangaba shidi in it. Rubakana. The aggregates of Melu Payuit, Jen Nankanda Titi, Rinakanda, aggregates of feeling, sensation, Tinyakanda, aggregate of purpose, perception, Ninkarakanda, aggregate of formation, Tinyakanda, aggregate of consciousness to Tipaipia. Nurai Nidi Bada Wimusu, Nidi Piabu, Yonji Di Pisi. Nin Kana Naba Pusi Shini Java Dipia Udagale Patantiado to Kana Naba I Pisin Uda Horo Nuketi Tipa Dipia Patantiado Lila de Ulijin Mada Loba Roda Moha Gimiku Hokeva Dipia to Jump Patantiado Lila Chinti Uzo Yavani Yupa Uzo Yavi Hoba Pia Juba Uzo Yunti, Bia Anye Gaini Hule, Mohoke Vapia, Patango, Juba Nibute, Patan Diado, E. Nette Bebu, Nanebu, Lu Abadipia. If you believe in that saying, that recitation, you should do it quietly at home. You should not recite your religious prayer loudly because it annoys many people around you. Yogi Yo Yusu Lene, Aimada, Tense Nindeswa, Yusu Timadi, Jelangswa, Yusu Timadia, Pawinjin Dumiago, Saint Nauche, Pisivadi Pia, Viro Day 3, Inyamia Pisiot Manacha, Yutiswa, Nayu Uso Piso Apadi Pia, Siaro Pia. ကိုယ်စိတ်နှပါချမ်းသာချမ်းသာဤအာနာပြိမ့်ပါစေ။အာနာပြိမ့်ပါစေ။ဒါမင်းကျော်ဖြေပါမယ်။ကျေးဇူးပါဗျာ။ဒီတရီပီပီ2အမှာမိကုန်းနံပါတ်19ကိုဖြေဆိုဝင်ပြုပါဦးပါဗျာ။အန်တန်ငါဒီတက္ကရာမမြာလူတန်းထားသောပစ္စည်းများကိုကိုယ်ပိုင်ပစ္စည်းဟုနှလုံးမသွင်းတိုက်ပါဗျာ။ ยันตังกาเมียอะตเวตะปิสิติโลอะติตินตอติมะตินตอติโกวินีนิอะจิตะกาตะกามะเมียอะลั้นหน่นနိုင်ပါသည်တကာတကာမြားကသီလတမာတိပညာကျင့်ရံအတွက်လှူဒန်းထားသောပစ္စည်းများသည်သာသနာပြုသာနာပြန့်ပါရေးတတအသုံးပြုလိုက်ပါသည်ခင်ဗျာအကယ်၍တစုံတစ်ဦးကယဟန်တံငါအားလှူဒန်းထားသောပစ္စည်းကိုခိုးယူသွားသည်ဆိုပါကသက်ဆိုင်ရာသို့ဝိတိုင်တန်းများကိုမိတော်ရ ကျွနိုင်ရင်းရှိပါရှင်။ခိုးသူများအားအပြစ်ပြအောင်လုပ်ခွင့်လည်းမရှိပါ။ခိုးသူပြုလို့ရင်ယဟန်တန်ကအတွက်အာဘတ်တွေပါလေ။ယဟန်တန်ကဟူဒီမှာအခါရသမာအနာပါရိယံအိယံဒီထောင်လူပေါင်းမှာထွက်၍လေထုံကုံပေးနာမေးခြင်းမပြုရဟုမာဂန္ဓယုံဆရာတော်ဘုရားမိမ့်ပါအကျဲ့အတိုင်း from home to homeless ဖြစ်နေထိုင်ရသောကြောင့်ကိုပိုင် ကိုယ်ပိုင်ပစ္စည်းဟူဒီမှာငါမှမရှိဟုနှလုံးသွင်းငါမှရှိနှလုံးမသွင်းအပ်ပါဘူးခင်ဗျာ။ဒီသေးသောအဖြစ်ဖြစ်စုပြုတော်ရှင်ခင်ဗျာ။ဘုံဘုံကျမ်းမှာချမ်းသာပါစေ။အာ
ตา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 
ye ji ba le phya do do tadana pyu ya rin law me me pho nibban ya aw chou sa ya rin la kaung tila ta khu le ne ro twa yue me ya ba phya me pho nibban ya aw vipadana tia a thau ya rin tila au myet ko yin cha ba me phya pi yin tamadi chao tai ko thong a ba me phya pi ma pinya lan sai ma da ko twa chin ne me pho nibban ko u ti nai ma phit ba le phya ta khu ma sho lu me ya ba aw phya Tadana Puyarin lay, the Latakur Epin Toyi Miyabapia. We need Totan, Bidabane, Toyaba Mepia. The Lago, Sabi Janga Nepioye, we need Bidagan Kovarepia. We need Sora, Jinjan, Atoyame, the Mabapia. Totan Sodima, Bambu Lemiago, Chopin, Sigonda the Low, Dagara Lotin, Dagara Lotin Boo. So Sadapin, Nisin Boama, Jindong Yame, Yam Yabo, Uba Mamia, Bega, Shimbia Bio. You look out, see gong crazy, hope ya tado de mago, don't then look covarepia. Be the maso di ma, nisin boare machine do, na you over Dora Bapia. Dikanaji sorane, yo say, see the day do babarepia. He don't then we need a be the maso do, tadana donya go, bria tiko do, jenza miapi, sadre yalago, bripa tiko do, jinjan ato di letre yalago. จันทร์สามยาจีบอาทุฏฐะไก่นี้เยลาโลอภิโกเปลี่ยนภิโรหิไนยะโดอติเวดะสาติจินสินตองแยนภิโลสอมมาตามันกันสิมันโดตานะปุไนมาบาเปียพ่อๆเสยฉันทาจินโกยจัมมาจินเนี่ยปิโสมมาสิเปียตาจุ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 ตาตอราภิเมมาพ่อๆเปีย ဖြစ်စုပူဇော်ပါမယ်ဘုံဘုရားအဖြေပါဗျာယဟန်တန်ဃာဒီပိုင်ဆိုင်မှုပစ္စည်းမရှိစေရပါဘူးဗျာတရားဒကမများကယဟန်တန်ဃာဤတီလကိုတမာရီကိုပညာကုန်တို့ကိုအာယုံပြုပြီးနားလည်ပြီးလူသားတော်နေရာမှာဖြစ်တဲ့တော်လူဝယ်ပစ္စည်းမဖြစ်တဲ့တော်လူဝယ်ပစ္စည်းစရှိတဲ့ဖြင့်လမ်းညွန်ပြတာပေးခွင့်သာရှိပါတယ်ဗျာကိုယ်ပိုင်ပစ္စည်းမှုရဲ့နှလုံးမသွင်းအပ်ပါဘူးဗျာတန်ဃာတော်များတရင်တုံနေသော
ထောက်ပံ့လူလဲခြင်းဖြစ်ပါတယ်ဗျာ။အဲ့ဒီဒကာဒကာမများကပဲဒီသာသနာတော်ကြီးဆုံးမများကိုပြန်လဲနာယူပြီးလိလတင်ကြပြီးနေရပါမယ်ဗျာ။ယဟန်တန်ကမြေပိုင်းပစ္စည်းရဲ့လို့တခုမှမရှိပါဘူးဗျာ။တန်ကတော့များဤကိုပိုင်းပစ္စည်းမဟုတ်တဲ့ဒကာဒကာမတွေထူထားသောပစ္စည်းများထဲမှတခုခုကောက်ယူသွားတယ်၊ကိုးသွားတယ်ဆိုရင်လဲသူ့ဖြစ်ပါပဲဗျာ။ယဟန်တန်ကများမှမင်းယူသွားလေခြင်းခိုးသွားလေခြင်းဆိုပြီးဘာမှလုတ်ပိုင်ခွင့်မရှိပါဘူးဗျာ။အတော်တဆများခိုးသွားခဲ့လို့ရဲတိုင်လို့ရဲကထူထောင်ရိုက်နဲ့ခံပေးလိုက်လို့ဒဏ်ရာရသွားရင်ပဲဝီနီးရအဘက်တက်မှာဖြစ်ရဗျာ။ဒါကြောင့်မို့ခိုးသွားရင်တော့မင်းကပစ္စည်းခိုးသွားတယ်လို့တော့ပြောပိုင်ခွင့်မရှိပါဘူးဗျာ။သူခိုးသွားတာသူ့အဖြစ်သူ့ကိစ္စပါဗျာ။ဒါကြကမလူရန်သားအစီတန်ခါများကြီးကိုပစ္စည်းမဟုတ်လို့ပါဗျာအခုခံရနေမြရဲတိုင်ရဲ့အမှုခွင့်ရဲ့စသည်ကိုဝင်းနည်းရမလောက်အပ်ပါဘူးဗျာဘယ်နိုင်ငံကဖြစ်ဖြစ်ဘယ်ဒေသကဖြစ်ဖြစ်ဘယ်နိုင်ငံသားပဲဖြစ်ဖြစ်ရဲတန်ခါမှန်သမျှဒီဝင်းနည်းစည်းကမ်းကိုလိုက်နိုင်ရမှာပါပုံပုံဗျာဒေသရေးဓမ္မလက်စားတဒုတိယပြုစုပြုတော်ပါလေပုံပုံဗျာပုံပုံအသက်ရှင်ကြမှာဆိုချမ်းသာပါစေဗျာအာဒုတာဒုတာဒုဒေါက်ခင်ဒီတာဖြေမယ်ဒေါက်ခင်ဒီတာပြီးရင်ဒေါ်နန်းဦးဒေါ်နန်းဦးပြင်ထားပါအိမခရာပြီးတော့ day 3 live ဓမ္မလက်ချာမှာမေးခွန်းနံပါတ်16ကိုကျေးဇူးပူဇော်ပါမိခင်ဗျာရိုသေးစွာဖြည့်စုံပူဇော်ပါဗျာအညာမညာပစ္စယောတိစတ္တရောခန္ဓာအရူပီနောအညာမညာပစ္စယေနာပစ္စယောအတ္တိဗ္ဗံမှာစတ္တရော၄ပါးကုန်သောအရူပီနောနာမ်ဖြစ်ကုန်သောခန္ဓာခန္ဓာတို့သည်အညာမညာအချင်းချင်းအားအညာမညာပစ္စယေနာအညာမညာပစ္စယတိ
Pisayo Ubagara go. Isu Judi Hoti Kiiba Pia. Kanangawa Yukana Daba, Yube Kanane, Nakana Liga, Udenekana, Tinyakana, Tenkare Kanane, Winyanekana, Ru Chibati Pia, Yube Kana, the aggregate of meta, with a nekana, aggregate of feeling sensation, Tinyakana, aggregate of perception, Tenkare Kana, aggregate of formation. Vinyanekana, aggregate of consciousness, kana ngabarema, yokana de wagu, pelai, nakana libaru, the inya minya diseyo ayat, nito, pajana, jesu du, chase niva di pea. Vinyanekanaga, a jansu in, tenyet and kara, vinyanga, a ju, tenyekanaga, a jansu in, vidanat and kara, vinyanga, a ju. Tenkare kanaga a jansu in, with a natinya, winga a ju. Winyane kanaga a jansu in, with a natinya, tenkaraga a duapia. Ilumu, nangu nanji, inya minya, bise a dien, jizu duarepia. Dominata with a napchito eka, ujam chibo lado, a ju kanamia chibo, let rewatch his name. Hobia yabali, dinali ma, taisunyane a dandi, koneye she ye. Tella asada sent me sunyan ni mesuin. Now ya do it, Jalaro. Sulaita, maybe the villa, Illumia, who sued it, Domanata Sigli, Chibola Maria. Bama Lumiaro, ba ayo, ba attentionma, Sagumiaro, who to look to be suing, Domanata Wurena, Chilavareta. Diaribu, who can diaria, who canama, Domanata Wurena to be suing, Mabi, Tinya, Tinyan. เนี่ยขันธ์ဖြစ်ပါတယ်ခင်ဗျာဝိရဏဒီဟုသောအကြောင်းကြောင့်ပင်ရခန္ဓာအကျိုးဖြစ်သွားပါသည်ခင်ဗျာအဲ့ဒီနောက်ဖြစ်လာတဲ့စတ္တတမတ္တမှုတွေကိုပြုပြင်ပေးရတဲ့သင်္ခါရခန္ဓာဖြစ်သွားပါတယ်ခင်ဗျာသူနောက်အဲ့လိုပြုပြင်ပေးတာကိုသိနေတယ်ဉာဏ်နဲ့ခန္ဓာဖြစ်ပေါ်လာပါတယ်ခင်ဗျာဒီလိုတင်ညာသင်္ခါရဝိညာဉ်တွေကအကျိုးတရားအနေနဲ့ပေါ်လာပါတယ်ခင်ဗျာ အဲ့ဒီတော့နာခဏအချင်းချင်းကျေစုကျွေးအညာမညာပစ္စယောဖြစ်နေခြင်းဖြစ်ပါတယ်ခင်ဗျာအဲ့ဒီမှာတတိကကွေမှတ်ပြီးကိုအင်တာကွန်နက်တက်နက်ချိတ်ဆက်မှုတွေကလွတ်မြောက်မှုရပါမယ်ခင်ဗျာအဲ့ဒီနေရာတော့တတိပြန်ကပ်ပေးပါပြီးရင်ခန္ဓာဖွဲ့ပေးပါဝိပဿနာရှုရတဲ့အနည်းဖြစ်ပါတယ်ခင်ဗျာဒေါမနတလေးဖြစ်တဲ့အခါမှာဝိရဏဖြစ်မယ်အဲ့ဒီဝိရဏကိုခန္ဓာဖွဲ့၍ရှုရပါနည်း ဝိရဏနုပတ္တနာတတိပဋ္ဌာန်အခြေခံသောဝိပဿနာမေကသစ္စာဖြင့်ရှိပါအဲ့လိုရှုလိုက်တဲ့အခါဝိရဏခန္ဓာသည်ပျောက်သွားပြီးမရှိတော့ဘဲအနိစ္စဖြစ်သွားပါတယ်ခင်ဗျာပေါ်လာမယ်ထပ်ရှုမယ်အနိစ္စဖြစ်တယ်ပေါ်လာတယ်ထပ်ရှုမယ်အနိစ္စဖြစ်တယ်အဲ့ဒါမှဝိပဿနာမဲ့ကြီးရပါတယ်ခင်ဗျာဝိပဿနာမဲ့တွင်နဲ့သူ့ဘာသူဖြစ်ချင်ရာဖြစ်ငါဘာငါဖတ်တာရှုမယ်ဆိုပြီးတော့ကိုယ့်
Nizin Bawaya, Sapis Mugima, Lumia, No Vida, we but the Nata deep attempt here, Nini Ru, Kovarepia. Three or Dadri, OGA, BAB two and Tamale Chow, Nay, you days up, she so goes over the pair, Sierra Piadu, Tashi Jama, Sechanava. That's it, Jamma. In yoga, Kuma Dama Joma, 11 February, then again, piano in a way. I'm loaded. Shimpia, DOKB, OGM, DAP2M, Live Dama Lechama, Mago number Salego, Piso Buzovan Pia. A Piva Pia, Satara Kana, Arubino, Iyamina Pisina Piseo. Sadaro Kana, Liba Gondo, Rubino, Nemchi Gondo, Kanda Kanarudi, Inya Minya Bisida,
Achinjin a inyam nya pisi atati pi upakara go jesu piuti hoti pi e English Lusulian, the four aggregates of minds are in causal condition of interconnectedness. They are interconnected to each other. The four aggregates of mind are the aggregates of feeling or sensation, the aggregates of perception, the aggregates of formation, the aggregates of consciousness. But Nankanda Libaha, Vedana, the Athinkara, Winyan Utiparipia, Dinankana Liba, the Achinje, Abjala Chisani Jabarepia, Dilu Abjan Chisani, our Lila would think good Nalebu do Abarepia. Father is as I Yupaniam Luba, to marry Namakanai of Snyaniam Yuyabapia. Luloka, Lu Taiwangu, now ship Pisibarepia. This is disturbing. If you believe in that, saying that recitation, please do it quietly at home. Don't disturb people around you because there are so many different people in different opinion. Seropya tinja hopya tati atayant viro ti ma juza pshi supuzore pya seropya te shi jama vati pya. Malong. Malone, We need a bit of maru pipalepia. Tadana tomu ma, pretty, pretty, but pretty weda, a sentom shape, pinchata valepia. Pretty old lila, you pretty bago, tinsan josa atomu. Pretty weda, so a lila met, then you be rotins and josa atomu john, 220 lare, tigo, covalepia. Shadow, you deswa, grova ipia. Yaminya Pisayo, Kuchacha February 15, 2023, Sayam, Migo Miyama, Migo Nabatomo, Piso Kudova Mipia, Piva Pia, Miniso Dima, Tata Tazagane, Purava Pia, Naina Chisoyami, Tila Pipare Pia, Yazagane Purai, Kubriva Pia, Pilicadona, Luri, Dret, Tilago, Nava, Shipa, Kuba, Seba, Tamatava Pia. ชิมซามรีญาตรติลาโกอจินเสบาอเจเตยนะเสตัมมัตถาบาเลยพะยาเยหันโนญาตรติลาโกอจินเตยนะเสคุณะตวยอเจอาภิญกรุโกรองโจกรุโกรองเตยชิเสตาตินชาเอกันทุกโกรองเตยชิเสงาตันตองตองชอกทองซองญาทองตึกขะโกกรุโกรองเตยชิเสงาตันตองทองชอกทองชิสิบาติ เสียรอตัชชีจำมาสิกขันธ์ตาสวาตาธนาปิไนมาติพะยาดุสาธุสาธุเกดีนี้ดีมาเวนาบาบีเจมาพะมองพะยาอุมมอุสีเซนสั่นไล่บาเมพะยาสีเซนเวเจมาพะยาอสีเซนโกนี่ဖြင့်เสียรอพะยาอีธรรมไลกาอะสงเปุตตะณีจาตอมิตรตาปุสุตองဖြင့်สีเซนยุติงจีนဖြစ်ပါติพะยา May this meditation be a blessing and happiness.
อืมอีตะเนตไดปฐมาโซนายีมาเตยะอตุยตาเมียทุทุยะนิพพานยอกจองผิดเตตริปทันตุจีนิพพานยอกจองผิดเตปะทันเจตนาโรจีโกไตปันนี้จะอตุยตาเมียขณะกระเดตุจีเส้นเลปัสสีโตจองธรรมวิระกะติธรรมสารีมโตเตยะสการอเนญีเตยะรออีซ้อมชมโกคันยัชชิနိုင်จะปีเลนิดะโตมาด้วยจองนามะเคเคเจตเตมันเมียโกลွယ်กูตัตตาสวาจ่อล้วနိုင်มาสิ ตั้งที่ยิ่งมาบอกเลยช่วยยิ่งมาก็อยากรู้ใจฉันนะยังกูยิ่งจะมาเย็นเป็นตรงจะไปเลยฉันนั่นมันเนี่ยอ้าวลูกนี่ตรงยาวสิเนี่ยจะมาเนี่ยพี่เอ็นซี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 เนี่ยพี่เอ็น
Jangan lupa like, share, dan subscribe.